Okay, so today jado exam many selection be Iပြောခဲ့ပြီเนาะသူကတေးပဲလို့ပဲဘာမှသိပြီးခက်ခဲသိမရှိဘူးဒီကောင်လေးတွေကိုရွှေ့ကျင်တယ်ဆိုလို့ရှိရင်ကိုရွှေ့ကျင်တဲ့ချဲ့ကျင်တဲ့ပေါ့နော်အေးကော်လန်ကိုချဲ့ကျင်တယ်ဆိုရင်ဒီမှာသူ့မှာ A နဲ့ B နဲ့ကြားထဲမှာဒီလို line လေးတင်ကတာလေးပေါ်လာလိမ့်မယ်ဒီတင်ကတာလေးပေါ်လာရင်ချုပ်ကျက်လုပ်လို့ရတယ်တေးပဲတော့လို့ပဲဒီမှာ B ဆိုလို့ B နဲ့ C နဲ့ကြားမှာ B ကိုချဲ့ကျက်ဒီလိုပေါ့နော်သူကချဲ့ကျင်တဲ့ကော်လန်ရဲ့နောက်ကမြင်းပေါ်မှာတင်ကတာလေးပေါ်အောင်တင်ပြီးကမှချုပ်ကျက်လောက်ရမှာပေါ့နော်ဒီဘားထဲမှာပါပဲ row ဆိုလို့ရှိရင်ဒီမှာ row 1 row 2ရဲ့နှစ်ခုရှိရဆိုရင် row 1ကိုချဲ့ကျင်တယ်ဆိုလို့ရှိရင် row 1ရဲ့အောက်ကဒီမြင်းလေးရတယ်ပေါ့ကျင်းကျလုပ်လို့ရမယ်ပေါ့နော်ဒါတော့ row တွေ column တွေကိုကျင်းဒါကိုလိုချင်တဲ့ site တစ်ခုကိုကျင်းကျလုပ်တာပေါ့အဲ့တော့ဒီကတော့လက်နဲ့သူကဟို handle လုပ်ပြီးတော့ရွှေ့တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တိတိကျကျကိုကအကွက်တစ်ခုကိုလှုပ်ချင်တယ်ပေါ့နော်တိတိကျကျကိုကအကွက်တစ်ခုကိုလှုပ်ချင်တယ်ဆိုလို့ရှိရင်ဒီ column ဆိုလို့ရှိရင် column ပေါ်မှာ right click ထောက်လိုက်ထောက်ပြီးတော့ဒါဆိုရင် column y လို့ပါလာလိမ့်မယ်ဒီမှာ column y ကိုယူလိုက်ဒါပါတော့အခုအနေထားဆိုပြတ်ထားတယ် 9.43 တဲ့ဒီ column ရဲ့ size က 9.43 ဆိုပြီးတော့ဒီ y ကရှိတယ်တဲ့အဲထားပါတော့10ထားလိုက်မယ်ကွာ10 okay အဲ့ဆိုဒီ column A က10ဖြစ်သွားပြီပေါ့နော်နောက် column နေလဲ10ဖြစ်ချင်တယ်ထားပါတော့ B ကနေပြီးတော့မှ F ထိ GT ပေးလိုက်မယ်ပေါ့နော်အဲ့ဆိုရင်ဒီ column ပေးထားတဲ့ column 6ခုကိုသူက column y ကို10ပြောင်းလိုက်ရင် column ရင်းနဲ့တူးသွားမှာပဲဟုတ်တယ်မလားအဲ့တော့ကို selection ပေးထားတဲ့ column တွေရဲ့ဒီပေါ်မှာ right click တင်ပြီးတော့ column y ထဲကိုသွားဒီမှာ10လို့ပေး okay ဒါဆိုရင်အကုန်လုံးက column y တငိမ့်တင်ကြတဲ့အတူတူဖြစ်သွားပြီဒါကတော့ကိုကခဏရိုက်ထည့်ပြီးတော့ပေးတာပေါ့နော်တော့တနည်းကလက်နဲ့လည်းအများတော်များလုပ်ကြတဲ့ပုံစံတွေပြောပြမယ်လက်နဲ့လုပ်တဲ့ပုံစံဘယ်လိုလုပ်ဆိုတော့ဒါပါတော့စီကွက်ကိုငါချဲ့လိုက်ပဲပေါ့နော်စီကွက်ကိုချဲ့လိုက်မယ်အဲ့တော့စီကွက်ကိုချဲ့လိုက်မယ်ဆိုလို့ရှိရင်စီအကွက်အပါဝင်selection တစ်ခါတည်းပေးလိုက်တာဒီ A ကနေပြီးတော့ခါပါ G ထိပေးလိုက်မယ်ပေးလိုက်ပြီးတော့အခုဒီစီကွက်ကြီးကကျင်းနေဟုတ်တယ်မလားအဲ့မှာတစ်ခွက်ကိုပဲညှိလိုက် A ပဲညှိလိုက်မယ်ကျန်တာတွေကိုလိုက်ညှိမယုံရင်တစ်ခွက်ချင်းပြန်ပြီးတော့ column y ကိုကြည့်လိုက် line y 43 okay ဒီဥစားအဲ့ B ရော column y ကိုကြည့်လိုက် line y 43ပဲအဲ့လိုလည်းညှိလို့ရတယ်ဒါကတော့လက်နဲ့ဆွဲပြီးညှိမြန်တာပေါ့နော်နောက်တစ်နည်းကတော့အခုကအဲ့ဒီလိုမျိုးကိုကတခါတည်း selection ပေးပြီးတော့ညှိလို့ရမယ်တခုရှိနေတယ်ပေါ့နော်ဒါကတော့တခါတည်းညှိတယ်ပေါ့နော်တခုရှိနေတယ်ဒီတခုအကျယ်ကိုပထမသတ်မှတ်ပြီးခင်ဗျာမှာနောက်ဥစားတွေကိုလိုက်ပြီးတော့သတ်မှတ်ချင်တယ်ဆိုရင်တော့ဒီကောင်ကဘယ်လောက် column ဝယ်ရှိတာလဲဆိုတော့လိုက်ကြည့်မှစင်ပြေမှာဟုတ်တယ်ပါဒါ 9.14 ဆိုရင်ဒီကြတဲ့နောက်ဟာတွေလည်း 9.14 ဖြစ်အောင်လုပ်လိုက်ပေါ့တူပါပဲစကရေညှိရတယ်နောက်မှပြန်ညှိရတယ်အဲ့လိုမျိုးပေါ့နော်column အကျင့်ကျယ်တွေကိုအဲ့လို column y ကိုကြည့်ပြီးတော့တန်းမှုပေးပြီးတော့ညှိလို့လည်းရတယ်အဲ့ဒါပြန်ပြီးတော့လည်းညှိလို့ရတယ်အတူတူပဲနော် row ကြတော့မပြောတော့နော် row လည်းအတူတူပဲလေနော် row ကြတော့ row height ပေါ့ကိုဆက်တစ်ခုလုံး select ပေးလိုက်ဟုတ်ပြီတစ်ခုခုကိုလုံးလိုက်မယ်ဒါအဲ့လိုလိုမျိုးဒီ selection ပေးထားတဲ့အတွင်းနဲ့ဆိုတော့ရဒါဆိုကောင်းကြီးတယ်ဒါလောက်ကိုစိတ်ကြိုက်အချင်းချင်းကိုဒါအကုန်လုံး selection ပေးပြီးတော့လုပ်တာသူ selection ပေးထားတဲ့အတော်အတွင်းမှာအကုန်လုံးကတကြီးတင်ကြရဖြစ်သွားမှာဘယ်နာပဲလုပ်လို့ပေါ့နော်ဟုတ်လားဒါဆိုရင် column တွေကိုအချင်းချင်းလုပ်တဲ့စာတည်သွားမယ်ဒါဆိုရင် column တွေကိုနေရာချတယ်မှာပေါ့ဇာတ်တွေဆွဲတယ်မှာပေါ့တိတ်မကွာပါဘူး table တော့ရမှာပဲเนาะ Microsoft မှာ table တင်ခဲ့တဲ့ပုံစံအတိုင်းပဲအဲ့ဒီသိရဒီမှာ column တွေကိုအကျင့်ကျလုပ်လို့ရပြီကုလိုချင်တဲ့ဇာတ်တွေကိုလုပ်လို့ရပြီပေါ့เนาะဒီမှာဇာတ်တွေကိုနောက်ထပ်ပေါင်းတာဒီမှာ mass ဆိုတော့ဒါအကွက်တစ်ခွက်တည်းဖြစ်တော့ပေါင်းတာပေါ့နှစ်ခွက်လိုချင်တစ်ခွက်ဒါအရင်သိခဲ့ပြီးသားလေเนาะပေါင်းနေရတဲ့အကွက်တွေဒါဒီမှာက
table လိုပဲဆိုတော့တခါတည်းစာရေးလိုက်ရုံပဲဘာဖြစ်စေရမလို့မှာလို့ဝါပါလို့မျိုးtable တွေကိုပြန်ချိန်တဲ့ကိစ္စဒီမှာတခါတည်းလုပ်ခိုင်းလုပ်ပြီးတခါတည်းစာရေးပေါ့နော်အိမ်စဲမှာကြတော့စာရေးဖို့တခုတဲ့အတွက်စင်းရေးဖို့တခုတဲ့အတွက်တော့မဟုတ်ဘူးစင်းတွေကိုတွက်ဖို့အတွက်ပါသူကပို့ပြီးတော့လုပ်ဖြစ်တာပေါ့နော်စင်းတွက်လို့ရတယ်ဆိုတော့ကိစ္စတခုကနဲတဲ့ကိစ္စမဟုတ်ဘူးလေပြီးတော့ formula တွေအများကြီးထည့်တွက်လို့ရတယ် function တွေအများကြီးထည့်တွက်လို့ရတယ်အဲ့ဒီအတွက်ကိုအိမ်စဲကိုသုံးတာပေါ့နော်အဲ့တော့ဒီမှာexercise လေးတစ်ခုတော့ပေးမယ်လေနော်အဲ့ဒါလေးကိုမြင်ဆွဲပြီးတော့ဒီမှာလောက်ကြည့်